တော်တော်လေးကောင်းမြော်ပြည့်ပြည့်စုံပါရဲ့တကယ်တဏ္ခါဆစ်လိုပဲလင်းနိုင်အေးသွားရောအရင်ကနေပေါင်တာဖြစ်သွားတာဆိုတော့အစီလည်းမပြန်တော့ပြီးရော natural လုပ်လည်းဖြစ်ချင်တယ်ဆိုတော့ပပလေးလင်းလိုက်ပေါ့ဒီထပ်ပုံပြီးအနာစာရင်ကင်းချင်ရင်တော့ဘူးမှပါတဲ့ဘယ်လတဏ္ခါမိတ်ကတ်ထုံလေးနဲ့ရောပြီးပုတ်ပုတ်ပြီးလင်းလိုက်နော်တနေကုန်ခန္ဓာရဲ့ယေစုခန္ဓာရဲ့အကြောင်းမြန်မာမိန်းလေးတိုင်းလိုအပ်နေရတဲ့အားလုံးပေးနိုင်မယ်ဘယ်လတဏ္ခါ collection နဲ့အတူရှူရောင်ပြေးလို့ဖြစ်ကြပါအဲကျွန်တော်ဒီ project ကြီးနေရမှာเนาะကျွန်တော်တို့ဒီမြန်မာသင်းတစ်ပုဒ်ကိုအဲနောက်ထပ်ခြားပြဖို့အတွက်အကန့်ကတွေကျင့်နေပါတယ်ပြီးတော့အဲဒီလာရဲမှာအဲကြောင်ညာလေးတစ်ခုရိုက်ဖို့အတွက်အချွေကြောင်ညာပါเนาะအဲဒီရိုက်ဖို့အတွက်အဲပြင်ဆင်နေပါเนาะအဲအဓိကတော့အားလုံးညှိနှိုင်းနိုင်မှာเนาะ9ယောက်ရှိတော့9ယောက်အဲ့သူကစဉ်းစားတယ်ကျွန်တော်ကလည်းစဉ်းစားတယ်သူကစဉ်းစားအားလုံးပြီးတော့မှပဲဖိဖိဆိုမှာပဲဒီကိုဟိုတက်မှတ်ထားတဲ့တီးလုံးပုံမူတည်ပြီးတော့အကောက်ကောက်ထည့်ပြီးတော့ပဲပါပါအလုံးတော့အားလုံးညခုနှစ်အလုံးညနိုင်ပြီးတော့ပဲလုပ်တာများတယ်ဟုတ်ဖွဲ့စည်းပြတာကတော့ကျွန်တော်တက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 ်စီပါเนาะအဖွဲ့ရအတူကျွန်တော်ဆိုလဲ J-Rail ကောအဲပြီးတော့ Supplier ပါเนาะသူက Point Man အာသူကအစိုးအဖွဲ့ပါလားပြီးတော့မှအဲမျိုးပြိုင်ပွဲလေးကိုရီးယားပြိုင်ပွဲလေးတစ်ခုကြောင့်ပဲအားလုံးပေါင်းနေပါတယ်ဒါပေမဲ့အဖွဲ့မတူပြင်မယ်ဒါပေမဲ့စာရေးရောတငငချင်းတွေပဲကြားတာပြီးပေါင်းလာတာအဲမျိုးမခေါ်အဲမျိုးခေါ်ပြောတော့ရှိရဲအဖွဲ့ပဲမတူတာပါเนาะပြီးတော့မှပဲအဲစုပြီးတော့မှပဲသွားပြန်ပြီးတော့မှပို့ပြီးတော့ဖွဲ့တက်သွားတာပေါ့အဓိကတော့ပြိသက်တွေပြန်လာချင်းမှာပြိသက်တွေလက်ခံတာပေါ့နော်အဲဒီဖွဲ့လေးကိုရှိနေတာလည်းကျွန်တော်တို့ဆက်ပြီးတော့အဲဆက်ပူပေါင်းပြီးထလုပ်ကြတာပေါ့နော်ဟုတ်အဓိကတော့ပို့ကိုအဲ့ကိစ္စနဲ့ပတ်သက်ပြီးဆိုတော့ trade group ပြောချင်တော့ပါအောင်အဓိကတော့ကျွန်တော်တို့အလုပ်တစ်ခုလုပ်တော့မယ်ဆိုစာချုပ်လေးနဲ့လုပ်ရင်ပူပေါင်းမှာပေါ့အဓိကတော့ကျွန်တော်အဲ့လိုပဲတက်မှာပါဟုတ်စိတ်ကိုအငင်းနဲ့ပြုတ်အောင်ထားစိတ်ကြီးမခံစင်းကြီးစရာရှိတယ်ခေါင်းတစ်ချက်ချင်းထုတ်ပြန်တယ်စိတ်ပြောင်းတာစိတ်ကအများကြီး fresh ဖြစ်နေတယ်ကွာ idea တိတိထွက်တာပုံပြီးထွက်တာအဲ့ဒါဆိုရင်အများဆုံးပြီးတော့ရေကူးတာများတယ်ဂျင်းဆော့တယ်ပြီးတော့ကျွန်တော်တို့ relax ခုပဲပြောပူချမ်းအိမ်ပါဘောနော်ပူချမ်းအိမ်မှာကျွန်တော်ညအခါကျရင်ဟိုဆူဆွိတ်တယ်ပြီးတော့အကင်းနေလှူစားကြတယ်ဘောနော်အဲ့လိုမျိုးခန်းနေမများဆိုပါလို့ခန်းနေပါလေးတွက်ကတော့ဒီအပားချောချောလေးတော့ပြောပါဘူးအဲ့ဒါပြောပါဘူးဟိုမဆိုးပါဘူးကလေးတွေရာနည်းနည်းတပန်းနှားတော့ရှိရပါတယ်အကာလေးကလည်းမဆိုးဘူးလေဒီကလေးကတပန်းနှားဆိုတော့ဆက်ပြီးအပိတ်တတ်ပါအောင်လို့ခရရေချက်နေပြီလားစစ်တဲဟုတ်ကျွန်တော်တို့စက်တဲ့အပိတ်နဲ့ပြင်သက်တဲ့အားလုံးကိုကျေးဇူးတင်ပါတယ်လို့ပြီးတော့ကျွန်တော်နောက်ထပ်အတူညီတဲ့လူပညာတွေကိုချက်တော့ပြောင်းလို့ရှိပါတယ်အဲပြီးတော့အဲအများကြီးပဲနော်ပြီးတော့အဲအများကြီးချက်ပြတ်သွားတဲ့မှာအမားတွေပါသွားရင်လည်းတောင်းပါတယ်ဒီကပဲအားလုံး love you